တခြားရာသီနဲ့ရှင်ရင်ချောင်းဆိုးတာကပိုအဖြစ်များပါတယ်။ညဦးပိုင်းလောက်ရောက်လာပြီဆိုရင်အိမ်နီးချင်းတွေစီကနေချောင်းနဲ့တဟုတ်ဟုတ်ကိုမကြခဏကြားရမှာပါ။ကိုကိုတိုင်းလဲတခြားအချိန်တွေထက်ချောင်းဆိုးတာမျိုးတွေပိုဖြစ်တတ်ပါတယ်။ဒီလိုချောင်းဆိုးတာကိုတတ်တာစေဖို့နီလန်းကောင်းတွေကိုမျှဝေပေးလိုပါတယ်။ချောင်းဆိုးရတဲ့တကယ့်အကြောင်းရင်းကတော့၁ဗိုင်းရပ်စ်ပိုးတွေကြောင့်အိမ်များတဲ့ရာသီဥတုဖြစ်တာကြောင့်ဗိုင်းရပ်စ်ပိုးတွေကရှင်သန်လွယ်ပါတယ်။အများစုကအိမ်ထဲမှာပဲအလုံးပိတ်နေတာကြောင့်တယောက်နဲ့တယောက်လည်းကူးဆက်လွယ်ပါတယ်။ဒါကြောင့်ဆောင်းထဲမှာတုတ်ကွေးအပါအဝင်ဗိုင်းရပ်စ်တော်တော်များများကခေါင်းထောင်တက်ပါတယ်။ဒီလိုဗိုင်းရပ်စ်ကြောင့်ဖြစ်တဲ့ချောင်းဆိုးခြင်းတွေကချောင်းကျောက်ဖြစ်တာများပါတယ်။နှစ်လေထုချောင်းတွေ့ရာကြောင့်ချောင်းတွေ့တဲ့လေထုကိုပဲအမြဲတစေရှူးနေရတာကြောင့်အသက်ရှူလမ်းကြောင်းတစ်လျှောက်ကအမေးပါးတွေချောင်းတွေ့လာပါတယ်။ဒါကြောင့်နေရတာကတိကအောက်ဖြစ်လာပါတယ်။ဒါကိုတက်တာစေဖို့လေချောင်းရှင်းတဲ့အနေနဲ့မကြာခဏချောင်းဆိုးရပါတယ်။၃အလယ်ကြီးကြောင့်ဆောင်းထဲမှာပန်းမွင့်တဲ့အခါထွက်လာတဲ့ဝတ်မုံတွေ၊အိမ်ထဲကဖုံတွေ၊မှုတွေ၊စားနာတွေကဓာတ်မတက်ရောဂါရှိသူတွေကိုအလတ်ချစ်ဖြစ်စေပါတယ်။ဒါကြောင့်ဒီမကောင်းမဖြစ်ပါဘဲနဲ့နေ့စဉ်နဲ့အမျှချောင်းဆိုးတာ၊နှာချေတာဖြစ်တတ်ပါတယ်။၄ပန်းနာရင်ကျက်ထားတာအိမ်များတဲ့ရာသီဥတုကတချို့ပန်းနာရင်ကျက်လူနာတွေအတွက်ယောဂဟောင်းကိုပြန်ထစေပါတယ်။ပြနေကြလက္ခဏာတွေအတိုင်းတရှိရှိမြင်အောင်စက်တာလည်းရှိနိုင်တယ်လို့ချောင်းတဟုတ်ဟုတ်ဆိုတာလည်းရှိနိုင်ပါတယ်။အများအပြင်အေးပိုတဲ့ညာဦးပိုင်းနဲ့အာယုံတက်ချိန်မှာဖြစ်တတ်ပါတယ်။ချောင်းဆိုးခြင်းကိုဒီလိုပဲအနိုင်ယူလိုက်ပါ။ဆောင်းရသည်မှာချောင်းဆိုးတာကယောဂကြီးကြီးမားမားကြောင့်ဆိုးတာထက်ပတ်ဝန်းကျင်အခြေအနေကြောင့်ဖြစ်တာများပါတယ်။ဒါကြောင့်ပတ်ဝန်းကျင်အခြေအနေကိုပြုပြင်လိုက်ရင်အများစုကတက်တာသွားကြမှာပါ။ချောင်းဆိုးတာတက်တာစေဖို့ဆိုရင်ချောင်းကျောက်ဆိုးနေရင် chlorpheniramine dextromethorphan လိုမျိုးချောင်းဆိုးတာကိုတက်တာစေနိုင်တဲ့အရာတွေထပ်တင်းထုတ်လုပ်ထားတဲ့ချောင်းဆိုးပျောက်ဆေးမျိုးကိုတောက်တာကတော့အကောင်းဆုံးပါဒီလိုတောက်သုံးပေးတာကလက္ခဏာတွေကိုတက်တာစေတာကြောင့်ဒါကြောင့်ဆူဆူတောက်လို့ရပါတယ်အလယ်ကြီးပါရှိနေရင်တော့အလယ်ကြီးပျောက်ဆေးပါတောက်နိုင်ပါတယ်ယောဂကြီးကြီးမားမားမဟုတ်ပေမဲ့နေ့စဉ်ချောင်းဆိုးနေတာကအလုတ်ပြက်အေးပြက်ပြီးရင်ဘတ်တွေအောင်လာတယ်လို့ပါဗိုင်းရပ်စ်ပိုးတွေကြောင့်ချောင်းမဆိုးစေဘူးဆိုရင်မကြခဏလက်စေပါ။ညီမကောင်းတဲ့သူနဲ့ဝေဝင်းနေပါ။အဟာရပြည့်အောင်စားပါ။လှုပ်လှုပ်ရှားရှားနေပါ။မြဲမြဲအနားယူပါ။လေထုချောက်သွေးတာကြောင့်ချောင်းမဆိုးစေဘူးဆိုရင်ရေမြဲမြဲတောက်ပါ။လေထုချောက်သွေးတာကြောင့်လေချောင်းချောက်သွေးတာကိုတတ်တာစေပါနဲ့။ဒါ့အပြင်လေချောင်းချောက်သွေးရရရနာကိုတတ်တာစေဖို့ပြားတက်မရရင်ရွေးချမ်းစုပြုတ်ပူပူတောက်ပေးနိုင်ပါတယ်။စားရည်နွေးနွေးနဲ့အာလုတ်ချင်းပေးတာကလည်းလေချောင်းနာတာကိုတတ်တာစေပါတယ်။လေထုချောက်သွေးတာကိုကောက်ွယ်ဖို့အိမ်ထဲမှာရေနွေးလွတ်ဆက်ဖွင့်ထားနိုင်ပါတယ်။ရေချိုးရင်ရေကြွနွေးနဲ့ချိုးနိုင်ပါတယ်။အလယ်ကြီးကြောင့်ချောင်းမဆိုးစေဖို့ဆိုရင်မိမိနဲ့မတည့်တာကိုရှောင်ပါ။အိမ်တန်ရှင်ရေးပုံမှန်လုပ်ပါ။ပန်းနာရင်ကျက်ထတာကြောင့်ချောင်းမဆိုးစေဖို့ဆိုရင်နွေးနွေးထွေးထွေးနေပါ။အထူးသဖြင့်ညအိမ်ရင်လုံလုံချုံချုံအိပ်ပါမနေ့စောပိုင်းမှာအိမ်မြင်ထွက်ပြီးပြင်းထန်တဲ့လေ့ကျင့်ခန်းလုပ်တာကိုရှောင်ပါနေပွင့်မှအပြင်ထွက်ပါပန်းနာရင်ကျက်ရှူစည်းကိုအနည်းအနားမှအမြဲဆောင်ထားပါဒီလိုနီးလန်းတွေနဲ့ဆိုရင်တော့ဒီကာလအတွင်းချောင်းနဲ့ကင်းကင်းနဲ့ကြော့ဖြစ်နိုင်မှာပဲဖြစ်ပါတယ်ဒီဆောင်မကို Hello Hack Group ကအေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်